တရုတ်အနေနဲ့တောင်တရုတ်ပင်လယ်တွင်းကကျွန်းတုံးကျွန်းပေါ်မှာအပြည့်အဝတက်ချထားနိုင်ပြီလို့အမေရိကန်ရေတပ်ဗိုလ်ချုပ်ကြီးကပြောပါတယ်။ဒါဟာသတိထားရမယ့်အကြောင်းအရာပါ။အမေရိကန်ရဲ့အင်ဒိုပစိဖိတ်ဒေသခေါင်းဆောင် Admiral John C. Aquilino ကတရုတ်ဟာတောင်တရုတ်ပင်လယ်တွင်းကအငင်းပွားနေတဲ့ကျွန်းတွေထဲမှာအနည်းဆုံးကျွန်းတုံးကျွန်းပေါ်မှာအပြည့်အဝတက်ဖြန့်ထားပြီလို့အသုံးသပြောပါတယ်။ Admiral Aquilino ဟာတရုတ်သမ္မတအနေနဲ့အငင်းပွားမှုဖြစ်နေပြီးတရုတ်ကဖန်တီးထားတဲ့လူလုံကျုံတွေကိုစစ်ချေစစ်ကန်ဖြစ်မတီးဆောက်ဖို့ဂရီပေးခဲ့ပေမဲ့အခုခါမှာတော့ဒီဂရီကိုချိုးဖျက်ပြီးတောင်တရုတ်ပင်လယ်တွင်းအင်အားဖြန့်ကျက်တဲ့အနေနဲ့လူလုံကျုံတွေပေါ်မှာရေရင်ဖြတ်ဒုံတွေလေရင်ဖြတ်ဒုံတွေတိုက်လေရင်တွေနဲ့တခြားစစ်ပတ်ဆိုင်ရာလက်နက်တွေစစ်ပတ်ဆိုင်ရာအဆောက်အုံတွေဖြန့်ကျက်တက်ဆင်ပြီးစစ်ချေစစ်ကန်ဖြစ်တီးဆောက်ထားတယ်လို့ပြောပါတယ် Admiral Aquilino ဟာ American ရေတပ်ရဲ့ရေကြောင်းကင်းထောက်လေရင် P8A Poseidon အနေနဲ့တောင်တရုတ်ပင်လယ်တွင်းကင်းလက်စင်မှာအငင်းပွားနေတဲ့အဲ့ဒီ Spratly ကျွန်းစုတွေအနေအရောက်တရုတ်က P8A Poseidon လေရင်ဟာ၎င်းတို့ပိုင်းနဲ့အတွင်းတရားမဝင်ဝင်ရောက်နေတာကြောင့်ပိုင်နဲ့မှထွက်ခွာသွားဖို့အမိန်ပေးခဲ့ကြအောင်သတင်းထုတ်ပြန်ပါတယ်။တရုတ်နဲ့ Spratly ကျွန်းစုများမှာရှိတဲ့လူလုံကျွန်းတွေမှာတပ်ဖွဲ့ဝင်တွေတပ်ဖြန့်ထားခြင်းဟာ၎င်းတို့ရဲ့အချုပ်အခြာအာဏာကိုကာကွယ်ခြင်းဖြစ်ကြောင်းကာကွယ်ပိုင်ခွင့်ရှိကြောင်းတရုတ်ကတော့ပြောပါတယ်။အဲ့ဒီလိုအမေရိကန်ဘက်က P8A Poseidon နဲ့ထောင်လန်းရမှာ Spratly ကျွန်းတွေမှာလူလုံကျွန်းတွေဖြစ်ပြီးစစ်ပတ်ဆိုင်ရာအထက်မြင့်အဆောက်အုံတွေအလုတ်ယုံတွေလေယာဉ်ယုံတွေဒုံးမြန်စင်တွေစိတ်ကန်းတွေလေရင်ပြေးလန့်တွေရေဒါစကန်တွေတခြားစစ်ပတ်ဆိုင်ရာအဆောက်အုံအများအပြားတွေ့ရလို့အံ့ဩသွားပါတယ်။ဒါအပြင် Ferry Cross နီးမှာလည်းစစ်ရင်အစီး40လောက်ကြောက်ချတာတော့တွေ့ခဲ့ရပါတယ်။အဆောက်အုံတွေဟာအလုံးစုံတိစောက်ပြီးစီးတဲ့အနေအထားမှာရှိနေပါတယ်။တရုတ်အနေနဲ့တခြားကျွန်းတွေပေါ်မှာလည်းစစ်ပဆိုင်ရာအဆောက်အုံတွေထပ်မံတည်ဆောက်သွားဖို့ရှိတယ်လို့အမေရိကန်ဗိုလ်ချုပ်ကြီးကပြောပါတယ်။တရုတ်ရဲ့တောင်တရုတ်ပင်လယ်တွင်း Spratly ကျွန်းစုတွေမှာဒုံးပြန်ပစ်စင်တွေစစ်အခြေစိုက်စခန်းတွေတည်ဆောက်ထားမှုဟာတောင်တရုတ်ပင်လယ်တွင်းဖြတ်တန်းသွားတဲ့အရက်ဘက်လေရင်တွေသင်းမောင်းတွေကိုကြီးမားတဲ့ချင်းချောက်မှုဖြစ်စေကြောင်းတောင်တရုတ်ပင်လယ်တွင်းဖြတ်တန်းတာနဲ့တရုတ်ရဲ့ဒုံးပြန်ပစ်မှတ်အကွာအဝေးတွင်ရောက်သွားမှာဖြစ်ပြီးတရုတ်ရဲ့ Spratly ကျွန်းစုတွေမှာစီရင်အင်အားတိဆောက်လာမှုဟာအပြည့်ပြည့်ဆိုင်ရာပင်လယ်ပြင်နဲ့ဝင်းဟင်းတွေမှာလွတ်လပ်စွာသွားလာခွင့်ကိုချိန်ချောက်မှုကြီးဖြစ်စေတယ်လို့ပြောပါတယ်။တရုတ်ဟာတောင်တရုတ်ပင်လယ်တွင်းမှာရှိတဲ့ Spratly ကျွန်းတွေကို၎င်းတို့ရဲ့ပိုင်နယ်ဖြစ်တောင်းဆိုထားပါတယ်။ပြီးခဲ့တဲ့10စုနှစ်တခုကျော်ကတည်းကအဲ့ဒီကျွန်းတွေမှာအခြေစိုက်စခန်းတွေတိဆောက်လာခဲ့ပါတယ်။အမေရိကန်တွေနဲ့အပြည့်ပြည့်ဆိုင်ရာရေပြင်နဲ့ဝင်းဟင်းတွေမှာလွတ်လပ်စွာသွားလာခွင့်ရှိကြောင်းသတိပြတဲ့အနေနဲ့သူတို့ရဲ့စီရင်နေလေရင်တွေကိုတောင်တရုတ်ပင်လယ်တွင်းတက်ဖြန့်သွားလာမှုကိုပြီးခဲ့တဲ့10စုနှစ်တခုကျော်ကတည်းကပြုလုပ်ခဲ့တာပါတောင်တရုတ်ပင်လယ်ဟာရေချောင်းကုန်သွယ်မှုလမ်းကြောင်းမှာအချက်ချာကြတဲ့နေရာတစ်ခုပါကုန်သွယ်စည်းစိမ်မှုတန်ဖိုးကနှစ်ဆင့်အမေရိကန်ဒေါ်လာ5ထရီလီယံလောက်ရှိပါတယ်တောင်တရုတ်ပင်လယ်တွင်းနိုင်ငံတွေကတော့ဖိလစ်ပိုင်ဘရူနိုင်းမလေးရှားထိုင်ဝမ်ဗီယက်နမ်တို့ဖြစ်ပါတယ်သူတို့ဟာတရုတ်နည်းတူနိုင်ငံရေပြင်ပိုင်းနဲ့ဆက်ဆက်နေတဲ့တောင်တရုတ်ပင်လယ်ဧရိယာတွေကိုတောင်းဆိုထားပါတယ်ဒါပေမဲ့တရုတ်ကတော့တောင်တရုတ်ပင်လယ်ကြီးဟာတမိုင်းချောင်းရာသူတို့အပိုင်ဆိုပြီးခုထက်တီပြင်တွင်ကြီးတောင်းဆိုနေတာဖြစ်ပါတယ်